This is Radio Free Asia. The following program is in Burmese. Mingla nya jam ma shin. 2018 khu ni san nai la shi ye tanin la ni nya. Lolat tae a sha tan RFA ye radio season ni go American ti taung su Washington DC myo ro ga ni dai yai thauk lwin ni ba bi. ဒီနေ့အစီအစဉ်မှုတွေဖြစ်နေတာတော့ကျွန်မခက်ပါနေကျွန်မခင်ခင်ကြီးတို့ကဆောင်ရွက်သွားမှာပါရှင်ဒီနေ့ည၈:၃၀ခန်းကိုလိုင်းနိုမီတာ၂၂ကီလိုဟက်စ်တိတုံးခွန်၃၅လိုင်းနိုမီတာ၂၅ကီလိုဟက်စ်တိတိခွန်၉၅နဲ့တိနေတိတုံည၅ရို့ဖြင့် RFA Facebook ပြီးတော့ UNFC ကဒီတောင်ဆန်းစုကြည်နဲ့ဘုံမှုဘုံမှုကြီးမရောက်နိုင်တဲ့စကားပြောမယ်ဆိုတဲ့သတင်းတွေအပါအဝင်တောင်ဆုံးရသတင်းတွေကိုတွေ့တာရှင်နေနားဆင်ကြရမှာပါဟုတ်ကဲ့ပါသတင်းတွေပြီးနားဆင်ရမယ့်အစီအစဉ်တစ်ခုမှာတော့အာဆာဖွဲ့ရဲ့တိုက်ခိုက်နေပြူဟာကနောက်တစ်ဆင့်တက်လာတယ်လို့ကျွန်တော်မြင်တယ်စစ်တကားနဲ့ပြောရင်တော့ကြောက်ကြားစစ်နေပြူဟာကိုဆင်နွှဲလာတယ်လို့မြင်တယ်ဒ
ဒီနေ့အတွင်းမှာတိုက်ခိုက်မှုတွေဆက်လက်လုပ်သွားမယ်လို့ကြေညာလိုက်တာနဲ့ပတ်သက်ပြီးတုံးတက်ချက်တွေမှာကြားမှာပါဒါပြင်လဲဒီအပြစ်ကတ်ရစဲရေးလက်မှတ်ထိုးဖို့နှစ်ဖက်ကောင်းဆောင်နေပြီးသားဆွေးနွေးတဲ့အခါမှာပြည်လဲမှုမရတဲ့နဲ့ပတ်သက်ပြီး နိုင်ငံသားအခွင့်အရေးရဖို့လက်နက်ကင်အကြမ်းဖက်နည်းနဲ့တိုက်ယူလို့မရတဲ့အကြောင်းနဲ့အာစာအဖွဲ့ရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုလက်ခံခွင့်ပြုမှာမဟုတ်ကြောင်းနိုင်ငံတော်အတိုင်းအမြံရုံညွှန်ကြားမှုချုပ်ဦးစောထေးကဒီနေ့ပြောလိုက်ပါတယ်။ဇန်နဝါရီလ9ရက်နေ့မနေ့ကလက်ရက်စွဲနဲ့ ARSA အာစာအဖွဲ့ကလူမှုကွန်ရက်တွစ်တာမှာထုတ်ပြန်ချက်အရရခိုင်ပြည်နယ်မှာတိုက်ခိုက်မှုတွေပြန်လုပ်သွားမယ်ဆိုတဲ့ပြောဆိုချက်နဲ့ပတ်သက်ပြီးအကြမ်းဖက်အဖွဲ့အစည်းကိုလက်မခံဘူးလို့နိုင်ငံတော်အတိုင်းအမြံရုံညွှန်ကြားမှုချုပ်ဦးစောထေးကခုလိုပြောပါတယ်။ နိုင်ငံသားဆိုတာအကြမ်းဖက်တိုက်ခိုက်မှုတွေတိုက်ယူလို့မရဘူးဒီကဘာမှာဘယ်နိုင်ငံမှာမှအဲ့ဒါမျိုးလက်မခံဘူးဘယ်နိုင်ငံမှာမှခုနှစ်ပြည်ဦးကျွန်တော်တို့နောက်ဆုံးအော်လာနှစ်ဆယ့်ငါးနှစ်မှာဖြစ်သွားခဲ့တယ်အကြမ်းဖက်တိုက်ခိုက်မှုဆိုရင်ဂျက်စကန်ပေါင်း30နဲ့တက်မလို့တိုင်းထဏာချုပ်တစ်ခုအားလုံးပေါင်း30တခုကိုတစ်ချိန်တည်းတစ်ပိုင်းနဲ့လို့စီးလိုက်တိုက်တာဖြစ်တယ်ဘ
အလိုအလျောက်နိုင်ငံသားဖြစ်ခွင့်ရှိတဲ့နိုင်ငံကမ္ဘာမှာဘယ်နိုင်ငံမှမရှိဘူးလို့လည်းဥစ္စာထေကပြောပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကရခိုင်ပြည်နယ်မြောက်ပိုင်းမှာတမ်ရော်သားတွေလိုက်ပါလာတဲ့ရင်ကိုဆွဲမိုင်းနဲ့ဖောက်ခွဲမှုလှုပ်ဆောင်ခဲ့ပြီးတော့အဲ့ဒီတိုက်ခိုက်မှုဟာသူတို့ ARS အဖွဲ့ရဲ့စတင်တိုက်ခိုက်မှုဖြစ်ကြောင်းလူမှုကွန်ရက်ကတဆင့်ကြေညာခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်တမ်ရော်သားတချို့နဲ့ရှင်မောင်းတို့ထိခိုက်ဒဏ်ရာရခဲ့ပါတယ်။အကြမ်းဖက်နည်းလမ်းတွေနဲ့နိုင်ငံသားဖြစ်ခွင့်ရှိလာမှာမဟုတ်ဘဲအစိုးရနဲ့ပူးပေါင်းဆောင်ရွက်ပြီးဥပဒေနဲ့အညီစစ်ဆေးခံယူမှသာထိုက်တဲ့နယ်အခွင့်အရေးတွေရဖို့လှုပ်ပေးမှဖြစ်တယ်လို့
ဒီနေ့ကတော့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 
Matiwin Uton Zoga Piovari. Yingye Commission in a Kambago Uti, Suying Nago, Nale, may. Napet Shego, Dwalore, Yimanja, Shime, Suying, Jala Gang Topola, Nama Pitello, UNFC at Bolomuzan Commutiwin Uton Zoga Piovari.
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
ဒီစည်းရုံးကောင်းတွေရှိပြီဖြစ်တယ်အရှိကိုသွားလို့တယ်အဲ့ဒီရည်မှန်းချက်ကကျွန်တော်တို့ရဲ့အခြေခံကောင်းတစ်ခုလို့မြင်နေပါလေအဲ့ဒီအခြေခံကောင်းပေါ်မှာကျွန်တော်တို့ကဆွေးနွေးနှိမ့်တဲ့အခြေချရဲဆိုလို့ရှိရင်ရလကောင်းထပ်မယ်လို့ပဲအဲ့တိုင်းပဲကျွန်တော်တို့ဘက်ကတော့ညှို့နှိမ့်ထားပါတယ်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ10ရက်နေ့ကထိပ်ပိုင်းကောင်းဆောင်တွေထိပ်တိုက်တွေ့ဆုံမှု UNFC ကအခုလဇန်နဝါရီလ6ရက်နေ့ကနေဒီနေ့7ရက်နေ့အထိဘဟုလုံမှုဆောင်ကော်မတီအစည်းအဝေးကျင်းပခဲ့ပြီးအဲ့ဒီအစည်းအဝေးမှာတစ်ဖက်ထိပ်သည့်ကောင်းဆောင်တွေတွေ့ဆုံညှိနှိုင်းမှုဆက်လက်ပြီးကြိုးပမ်းသွားဖို့ဆုံးဖြတ်ခဲ့ကြပါတယ်။ကြန့်ရှိနေတဲ့ပြဿနာတွေကိုနိုင်ငံရေးဆွေးနွေးပွဲမှာဆက်လက်ဖြေရှာပြီးနိုင်ငံရေးဆွေးနွေးပွဲကိုရောက်ဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေလက်
ဒီတရင်ကိုRFA တရင်တောင်မှတ်ဝေမှာထွန်ပေးပို့လိုက်တာပါရှင်။ရှမ်းပြည်နယ်အတွင်းကျင်းပမယ်အမျိုးသားအစဉ်နိုင်ငံရေးဆွေးနွေးပွဲအကြိုလူလူတွဲဆောင်ပွဲတွေကိုတက်မတော်ဘက်ကဟန့်တားတာတွေရှိခဲ့တဲ့အတွက်လာမယ့်ဇန်နဝါရီလ12ရက်နေ့အထိလင်းခင်းမြို့မှာပြုလုပ်မယ်ရှမ်းလူမျိုးလိုက်အမျိုးသားအစဉ်နိုင်ငံရေးဆွေးနွေးပွဲကိုယာယီရက်ရွှေ့ဆိုင်လိုက်ကြောင်းရှမ်းပြည်နယ်ပြည်နယ်ထ
Daidalu, RCSS SSEGA, Tutiapu Muji, Sign Uga, Piovare? I do not say to Nate, my Titan, Tafi Carnival, Sakani, Navido, being Anne, Anne Navido, and Maloko, Napitan, Namitakara, Pinlo, Malo Daro, Kali, Malo Daro, Tome Malo Daro, Taki Lake Hotel. I will Tafi, that's a Malo. I can only do two things on Wayo, and Lula Malo Sound and Kevu. Now the people who at the board are the Otanado, I'm Masusi, and Pamaya United. That's a Malo, and I do sooner well, that's another Malone, and all. Then I'll link him a local case after all, and I'll do the board are the Otanora, Power 19 Mastilo, and I'll do a yes, yes, yes. Then I can look at the Kaimu, yes, say the board is a joba, MC Ma, a chaya. A coolo, muta sin and a yusunu will do to somewhere, Jimbabu, so a chego ted and Harry, and see my lament to Rabi Pite, RCSSSC, Usang, Jimbaya, Malepibari. A coolo, Lulu to somewhere, a Jew, Sunu, where you go. Sentinel, Munes, a Liguruma, bigger, it is a Malas, a conia gun in a Sangayan native, Jimbagabari. Damroga, Nilans on a hand at a rizal. Lulu the water, a mango, topo, Timbia, swim you, Miyage, Wulu, Togan Jetama, Bawi Mali. Ailo Dasi Kayamurigo. Nangano Diming and Pokuna Damroga, where you use your daughter, Sayi Dartin Jabi, Hing Hangedalo. As the SSSS, it doing Muto, Pumuji Sanging Ale. Yang on a Nibio Roma, Ninya Yikomshin, Puwini. Damro Kuzlerine, bigger Dizimala, Nasakoniagani, Tonsa Yaneti, Triso, Hinangelo, Jinja Jama, Pobjatabari. Did the ring or a fitrin out good job to people Ravashi? Lames and Waila Satoyani Masatin, Chimpame, Munti to Nilage. มุนไงยินยีลาแกฮามุนตะမျိုးသားလုံးကိုကိုစားမပြုတာကြောင့်အတိမတ်မပြုကြောင်းလေပါတီကိုယ်စားလှယ်တွေတက်ရောက်မှာမဟုတ်ကြောင်းမုံအမျိုးသားပါတီနဲ့မုန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီတို့ကမနေ့ကရက်စွဲနဲ့တရားစီကျင်ညာဆက်ထုတ်ပြန်လိုက်ပါတယ်အဲ့ဒီညီလာแกဟာတတိယအင်အားစုတစ်ခုကပါတီတူတီဟောင်းလို့ဒါကြောင့်ပြုတ်လို့ဒါဖြစ်ပြီးမွန်နူတို့အားလုံးပါဝင်တာမဟုတ်ပဲစုဖွဲ့တစ်ခုကပြုတ်လို
ဒီလာကတတရားရဲ့ဒီကစားတိတိဖြစ်ရှိဦးဦးတည်ရဲ့ဒီလာကဖြစ်တဲ့အတွက်ကျွန်တော်တို့အတူလာကကိုတက်ဖို့လို့အပ်ဖို့မောမြူရာရေးမှာပါဝင်လှုပ်ရှားနေတဲ့အဖြစ်ဖွဲ့အားလုံးဒါစူပါဦးဆောင်ပြီးတော့ကမကထလုပ်တဲ့ဒီလာကမဟုတ်ဘူးတဝက်တပြက်တာတန်ရှိနေတဲ့ဒီပေါင်းကြီးအနေကြီးအဖွဲ့ဝင်တွေကပဲဦးဆောင်ပြီး လုပ်တဲ့ညီလာခံဖြစ်တယ်အဲ့ဒါကြောင့်မို့သမီးသားလုံးကိုကိုယ်စားမရှိနိုင်ဘူးလို့ကျွန်တော်တို့ခံယူထားတယ်မွန်တမျိုးသားလုံးညီညွတ်ရေးထက်ပြိုကွဲရေးကိုဦးတည်နေပြီးမွန်တမျိုးသားတရက်လုံးပေါ်မှာစုကြိုးတာဖြစ်ပေါ်စေနိုင်တဲ့မွန်နှစ်ပါတီပေါင်းစည်းမှုညီနိုင်ရေးအဖွဲ့မွန်ညီညွတ်ရေးအဖွဲ့ကဦးဆောင်ကျင်းပမယ်မွန်ပြည်သူညီလာခံကိုအတိမတ်မပြူဘူးလို့မွန်မျိုးသားပါတီရဲ့ထုတ်
heavy. More Muda Nilagama, Muda Gozabu Nangay Badi Tia Pazivi,
ရှိနိုင်ငံရေးပါတီတွေကိုဖျက်သိမ်းပေးရန်ဆိုတဲ့အချက်ကိုအကောင့်ထဲပေါ်မှာကိုလက်မခံနိုင်ဘူးလို့လည်းဖော်ပြထားပါတယ်။ညီလာခံမှာပေါ်ထွက်လာတဲ့ဆုံးဖြတ်ချက်တွေဟာမွန်တမျိုးသားလုံးကိုကိုးစားပြုတယ်လို့မခံယူကြောင်းနဲ့အဲ့ဒီညီလာခံကနေထွက်ပြောလာတဲ့ဆုံးဖြတ်ချက်တွေကြောင့်မွန်တမျိုးသားလုံးပေါ်မှာတက်ရောက်လာမဲ့အကျိုးတွေဟာမွန်မျိုးသားပါတီနဲ့မသက်ဆိုင်ဘူးလို့လည်းပါရှိပါ
ဒီစံနှုန်းလုံလီလုံခံတွေကတွေ့ဖဲနေတာကြောင့်ကိုယ်စားလှယ်စေလွတ်တက်ရောက်မှာမဟုတ်ဘူးလို့ထုတ်ပြန်ထားပါတယ်။ဝန်ကြီးညွှန်ရေးအဖွဲ့ကလုံးဝလက်မခံကြောင်းနဲ့နှစ်ပါတီတွေ့ဆုံဆွေးနွေးတဲ့လမ်းကြောင်းနဲ့တာမွန်နှစ်ပါတီပေါင်းစည်းရေးကိုဆောင်ရွက်သွားမယ်လို့လည်းကြေညာချက်မှာပါရှိပါတယ်။မွန်မြူသားညီလာခံကိုမွန်နှစ်ပါတီပေါင်းစည်းမှုညီနိုင်အဖွဲ့ကဦးဆောင်ပြီးဇန်နဝါရ
ဒီတရင်ကိုRFA တနင်္လာကိုကြော်လွင်ဦးပေးပို့လိုက်တာပါရှင်။ကျင်းနီမျိုးသားတုတ်တက်ရေးပါတီ KNPB တပ်ဖွဲ့ဝင်၃ဦးနဲ့ရတတအူအသက်ခံရတဲ့အပေါ်ကန့်ခွက်ဆန္ဒကြခဲ့တဲ့အတွက်ဖန်စီခံထားရတဲ့ KNPB လူငယ်များတမကအပါဝင်ကျင်းနီတောင်သူလယ်သမားအဖွဲ့ဝင်စုစုပေါင်း၅ဦးကိုလိုင်ကွန်မြို့တရားရုံးမှာဒီနေ့ရုံးထုတ်ခဲ့ပြီးတော့လာမယ့်ဇန်နဝါရီလ၁၀ရက်နေ့မှာအမိန့်ချဖို့ဆု
Amagan Yubu Ninso Gerelo. The Yakango, the Yakere, Giabine, Chisa, Yapa, a poet could the L E I N, Nidina, a poet, a Tauku, Puega, Tarita, Go Jotting, and up your body. A main machati ubia, say any tobacco, go be a bureau, young chain chip to our Edinaga or Munez a cam. ตัวเป็ดตีนกูก็ซื้อได้ในเดือนกูไปเจ้าเลยอะไรก็เนาะโอเคงานนี้ก็เด็กก็รออาม่าคันกูที่ลุงเงาก็ยิ่งไปรับเชื่อด้วยทางชกสูบีรบุไลเด็กก็เนาะที่นี่มาก็รอที่ทับบีรอรออาม่าคันยายุโฟด้วยตัวที่ตั้งใจตรงในปงจันบีรอมาด้วยเอาอาม่าคันมีอยู่ด้วยดีลูกก็รออุตส่าห์ทางชกันนี่ไปยินใส่สุดได้ปงจันเชื่อ ที่นี่ดีลุงเงียบแต่ไม่กล้าบอกเองที่นี่ดังดูแล้วแต่ไม่กล้าพูดเองสู้ๆว่าเอาอู้กูลูกเบี้ยบัวจ้วยลูกบอลเด็กลุงเงียบเพื่อกาที่นี่ยังงงอยู่สูรีพยานีมาและแกนสาวสาวเนี่ยวิ่งเข้าจับอะไรสนับจับไว้อุสานเนี่ยแต่ไม่กล้าพูดเองเอาอู้กูพันสิไลด์ด่าฮะพี่เรียนยังยังยังกูที่ไกลเส้นไหนเนี่ยลูกบอลเด็กลุงเงียบเพื่อกาไม่อีกเดินสามมังงับเยอะไปเลย ที่พี่ยังยังอยากวัวตัวที่ในปฏิทินก็หาสุยาก็ตัวขนาดวันนี้ยังรู้จะมาเลยรูปย้อนนี่เลยสุดท้ายมาลุดีเนี่ยยังอยู่จะมาลุดีเนี่ยสิมาเนี่ยยังลูกชายมึงมาแท้ๆวัวก็ลูกชายนี่จ้าบอกสุยาตัวที่มาสุดตัวจริงอ่ะตัวไปมาลุว่าที่เชนี่มาที่ลูกคิดจะดีคิดจะตัวสุดท้ายมาลุเนี่ยยังเล่นเอาเสียคิดตัวเลยบอกเออลูกยูรู้เสียล่าสุดพวกนั้นอยู่ก่อนเนาะแกยังไม่ถ้าก็ยังยังอยู่ตัวเมื่อกี้ที่ลูกชายเนี่ยสิที่ลูกก็ยังท
KNPB ตะพวนตงเนี่ยยัดตาตูโกไรกอมยုတ်ฉีไซดีตากุเกยิสิทธานาจงละออกกะตํารอดาริกาตะไลตาเนี่ยปะตะบีดิเซมาละ 2019年2月3日新年軍を逼げて山和井ら霊園にが殺点検隊に罰状検隊で騒らめてやりぶるとないにゅねピネルとこすれ嘘を言うがပြောပါれ。かなや296号濃点田中に隊員ま新年軍担任来たぴ。えり連敗要人サイケルを加保転備とわにやれるとピネルとこすれ嘘を言うがပြောပါれしん。 ဖြစ်တာတော့သူကကြီးပါကမြို့နယ်ထဲမှာဒါမဲ့တော်တော်များများသွားလာတော့အိုင်လိုင်းလီတို့တမ်းမိုက်သုံးပြီးတော့ဘယ်တနက်ပြည်သူတွေများစုတော့အဆုံးပြီးတော့တုံးနာမှန်နေစတဲ့နေရာတော့လွတ်လပ်ရင်းနေရာနေပြီးတော့စတာဒါမဲ့ဘာကြောင့်ဟိုမစီခိုင်းတာဘာရွေးတဲ့နဲ့မစီခိုင်းတာတော့သိဘူးပြအဲ့လိုဖြစ်နေရအဲ့တနက်မြို့ထဲမှာစီခိုင်းပါလေအိုင်နာကမှာနှစ်ခုခုတိုင်းဖြစ်စင်ပါလေအိုင်နာလေးတစ်ဝိုက်လော
ဒီတဲ့ရင်ကို RFA တရင်တော့မဝေယံမှုမြင့်ပြပို့လိုက်တာပါရှင်
ရှမ်းပြည်နယ်တာချီလက်ခရိုင်မိုင်းဖြတ်မြို့နယ်မှာကုမ္ပဏီတစ်ခုကမြေအေကတသိန်းခွဲကျော်မှာရှေ့တူးဖော်ဖို့အတွက်လုပ်ွက်လျှောက်ထားတာကိုဒေသခံတွေနဲ့ပါတီတချို့ကမနေ့ကတွေ့ဆုံပွဲမှာကန့်ကွက်လိုက်ပါတယ်။မိုင်းဖြတ်မြို့ရဲ့အေရိယာဟာ၅ဒင်းကျော်ပဲရှိတာကြောင့်အေကတသိန်းခွဲဆိုတာအလွန်များတဲ့ပမာဏဖြစ်လို့ကန့်ကွက်တာဖြစ်တယ်လို့မိုင်းဖြတ်မြို့နယ်လာဟုအမျိုးသားဖွံ့
ตัวนี้มาจากก็ตัวเองเนี่ยชอบทำจรวดปลาเลยจอมันเชื่อเดนมาตัวเราช่วยตัวกูบอกเลยคุณแม่เขาแกตัวเราด่ามาพิจารณาอะไรพิจารณาพิจารณาเนี่ยก็ว่าจะเลยครับตัวเราเนี่ยที่จะเรามาพิจารณาตัวเองตัวเองชอบจรวดมาซาตานเลยตัวเราจรวดเล่นมาขนาดนี้เลยจอมเลยเป็นเนี่ยสุดเลยครับที่จะตัวเรามาพิจารณาจรวดไอ้เจ้าจรวดที่ได้ข่าวไปดูเนี่ยสุดเลยเนี่ยตัวเราเย่ไปใส่หมดตัวเองเลยยานี่พี่สิสุสมาตัวจรวดสุดเลยเนี่ยจรวดก็ว่าชิบชิบไป
ပြည်သူတွေနိုင်ငံရေးပါတီတွေရမီရဖာတွေနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေဟာမနေ့ကမိုင်းဖြတ်မြို့နယ်ဟိုနာကျေးရွာမှာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်တွေ့ဆုံပွဲကိုတက်ရောက်ခဲ့တဲ့တပ်တူရင်းဝန်ကြီးဌာနဒုတိယညွှန်ကြားရေးမှူးကဒေသခံတွေဘက်ကကန့်ကွက်မှုကိုတင်ပြပေးမယ်အကြောင်းပြောသွားခဲ့တယ်လို့လည်းဆိုပါတယ်မိုင်းဖြတ်မြို့နယ်မှာကျေးရွာအုပ်စု 24 ရတဲ့အာရှတန်RFA ရဲ့ညပိုင်းစီစဉ်တွေကိုနားဆင်နေရတာပါအခုဆက်သွယ်မြင်းမြတ်ချက်တွေနဲ့သတင်းဆောင်မားတွေကိုတင်ဆက်တော့မှာဆိုတော့မခင်ကြီးဒီ ညချိုင်းမှုချက်ဥစော်သေးကပြောလိုက်ပါတယ်ဥစော်သေးကိုRFA တင်းတော့ကိုတီဟာထုံးကဆက်သွယ်မြင်းမြန်ထားပါတယ်ရှင်ဟုတ်ကဲ့ပါအဖဖို့ရဲ့ဒီတက်ကရောလွဲပြီးတော့တခြားမရှိဘူးဆိုရင်ထုတ်ပြန်ခြင်းနဲ့ပတ်သက်ပြီးတော့အစိုးရအဖွဲ့သဘောထားဘယ်လိုများရှိလဲခင်ဗျလုံးဝမပါပါတယ်ကျန်ဖက်ရောလွဲပြီးတော့တခြားမရှိဘူးဆိုတော့ဥပမာနံပါတ် 1 ကျန်ရောနံပါတ်1 MVC လောရမယ် MVC လုပ်ပြီးရင်စီစဉ်မှုခံရမယ်ခံပြီးရင်သူ့ထိုက်တဲ့နိုင်ငံသားပါရမလဲတဲ့နိုင်ငံသားရမလားသူ့နိုင်ငံသားရမလားနိုင်ငံသားရမလားဥပဒေနဲ့ညီရဖို့ရှိတယ်အဲရအောင်လို့လုပ်နေတယ်ဒါပေမဲ့ဒါကိုမလုပ်အောင်လို့ MVC အစိုးရနဲ့ပူးပေါင်းဆောင်ရွက်လို့ရပါတယ်အစိုးရကရာကျင်ရိုက်တဲ့အခွင့်အရေးတွေဥပဒေနဲ့ညီရဖို့ကျွန်တော်တို့လုပ်ပေးမှာဖြစ်တယ်ဟုတ်ကဲ့သူတို့ရဲ့တက်ခဲမှုတွေနဲ့ပတ်သက်ပြီးတော့ဘယ်လိုများတုံ့ပြန်မှုရှိလဲခင်ဗျာဥပဒေကြောင့်ရအောင်ဟုတ်ကဲ့အကြမ်းဖက်သမားကိုအကြမ်းဖက်သမားလို့ပဲကျွန်တော်တို့တုံ့ပြန်ပါမယ်နံပါတ် 1 အနောက်ရှေ့အသာစီဖြစ်အောင်မအောင်မြအောင်ဒီရကျရှိရှိတက်တက်မဲ့အဖြစ်အမအကျန်းဖက်လို့ရဖို့လုပ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ဒီဖွဲ့စည်းနဲ့ပတ်သက်လို့ဘယ်လိုလုံဆောင်ပါမလဲဆိုရင်တော့အကျန်းဖက်အဖွဲ့စည်းကိုအကျန်းဖက်အဖွဲ့စည်းဖြစ်ပဲကျွန်တော်တို့ကသဘောထားပြီးတော့တုံ့ပြန်မှာဖြစ်တယ်အဲ့ဒီတုံ့ပြန်တဲ့ခါမှာလဲဥရိနဲ့ညီတုံ့ပြန်မှာဖြစ်တယ်ဆိုလ
ตัวนี้เนี่ยคุณเราทำการเป่าเองแรงงานนี้ไม่เสียเพื่อที่เดียวเลยนรกว่าเจ้าจริงเนี่ยไม่ได้ยังขันจริงเลยอาซาดีจังเป้บริษัทเด็ดจังเป้ลูกอะไรลงมือเลยดีอย่างไรเตะดีอย่างไรจะให้กูเจ้าอย่างเยอะจริงๆลูกสาวมีอาชีพเด็ดเจ้าเด็ดพอดีกูจังเป้อาเป้อาเมียกูเลยอาเมียกูเจ้าสู้ท้าวขามมึงอยู่นอกแรงงานนี้อะก็เพื่อแรงอะท้าวเป็นกูนี่อาเมียกูเนี่ยเป็นตัวทูปีเลย จิตาพบยามุ่งอยู่บนโลกจิตนาวิทยาการเนี่ยจำเป็นสมาอาเป็นจิตนาวจำเป็นวารีดีดีกว่าว่าเปรอมาส่งในมามโหอาทุกที่
แต่ข้างนี้ลูกค้าเกิดที่นามาจันทร์รู้แล้วที่สุดยอดที่เจ้าหน้าที่ที่เลี้ยงที่ชิ้นนี้ก็อุดมีเลยที่เจ้าหน้าที่เลี้ยงที่ชิ้นนี้อุดมีสามเงินเลยเช่นว่าที่เจ้าหน้าที่ไม่ใช่เลี้ยงปนิบัติการที่เชื่อว่าเนี่ยมีเดียดมาที่เงี้ยเอาที่ลงมือเช่นอ่ะมาจังเป็นลูกเด็กเฟ้อเนื้อรู้อาเบกุนีเจนเท่าขันเจนเท่าขันยาวเด็กยิ่งมือเลยปีลูกเชนเท่าขันยาวเด็กยิ่งได้เยอะสมมือเลยปีลูกเชนลูกเราดูว่าเราทุกที่ได้ยังไง โอเคดีนี่มาเลยอเมริกันตายว่าเนี่ยพี่ดีอาซาเพื่อจันทร์รู้จะเป็นผู้ตรวจนี่ในช่วงเช้าสุดผมอยู่เลยทุกนาทีทุกดอกด้วยอะไรกันเนี่ยดีรู้มีอยู่ที่ชั้นไหนกันนี่อันนี้เนี่ยผมรู้มีอาชีพเด็กเนี่ยตัวราชีเด็กเนี่ยส่วนนี้ตัวเวทีนั่นลูกเลี้ยงเนี่ยมาพี่เจนตายว่าเลยเท่าเดียวเจนตายว่าตอนเช้ามาเลยเด็กๆกันลงอย่างนี้เดี๋ยวเราสมมติสองปีบุตรสุยาเนี่ยจำเราปัญญาเลยที่อาซาอุชุกชาเลยอาซาเลยแต่แค่มือชุกช
ไอ้ตรงนั้นดีเรื่องไหนว่าคู่เวทเจ้าอะไรวะเนาะคือเราเนี่ยนั่งเงินเราได้เงินเราเล็กที่ที่นี่ก็น่าเลยว่ารู้เลยแต่สิส่วนใหญ่ลูกสาวนี่ได้ดีจริงๆเราคบกันเนี่ยจะมีความเชื่อดูแต่เมื่อตรงนั้นสุดท้ายก็มันชินีอะไรก็มันนี่ชินีอะไรชุดเดิมเช่นไรเดียร์หาเงินจริงๆเราลูกสาวนี่ก็เช่นเดียร์มาจากยังมาเป็นอะไรสักสักดีเว็บผมยังมาเงินเราลาบีเราฟังอะไรก็ไม่รู้เลยจะไปยังจริงๆเราจะเนี่ยเล็กขนาดนี้สิ่งนี้สัตว์เดิมไหม ที่สัตว์เดิมสิ่งนี้ผมจะเอาอยู่ได้ชีวิตลูกสาวเราเลยสุดาวุตรีบีบูรู้เลยตอนนี้บีบูรู้เลยอาซาโก้ยลูกสาวของเจดีก็จริงๆดีนั่งยังไงก็เนี่ยบีบูจริงๆว่ามุดบีบูรู้เนี่ยจริงๆลูกสาวเลยชีเลยกูจะขาดเลยดีดีนั่นนี่เนี่ยมาเนี่ยนั่นไงไปแล้วสบู่ว่างสาวจะบีบูรู้เส้นบีช่วงมือนี่ได้รู้จะเปล่าลูกนี่ได้เช็ดเอาตรีบีบูรู้เลยน่ารู้เช็ดก็รู้นั่งยังไงก็รู้จะเป็นแต่แกมือแต่ยี่กูไม่เอาดีก็ว่ามาเป็นนั่งยังไงม
ยังไงยังตัดดีตากันเลยดูนี้เด็กก็ส่วนนี้เนี่ยบริเวณสิ่งส่วนใหญ่บริเวณชีวิตเปลี่ยนเลยครับเนี่ยน่าจะค่ะไต่ลายตัวโตจันทร์รุ่งต้องยังบริเวณจันทร์รุ่งจบมาเลยไหมอาสาวเลยจันทร์รุ่งจบมาเลยส่วนใหญ่เนี่ยบุญกองเนี่ยบ้างอาจารย์เพื่อวารีดีดีเจ้าดีงี้เจ้าเนี่ยยาดินยาดีเด็กคนนี้เลยยาสีเด็กอาชีพเขาเบาเยอะเชียร์ยามไม่ใช่เลยนับต้นนี่ยามเขาเบา แต่เราลงในราดีได้กันคอมมูนิตี้เนี่ยส่วนนี้ยังไงเราลงในคอมมูนิตี้มาชีตมันคอมมูนิตี้อาลงเนี่ยส่วนนี้ยังไงเราลงในรับเชื่อเจ้าเลยเนี่ยอาจารย์เราจะเนี่ยเล็กขามูเลยจันทร์เราสนิทกันสาวยามเองไอ้เนี่ยไอ้ที่เราเรียนลงจงฮีเลยจันทร์ทุกอยู่สาวยามเองทุกที่โอ้จันทร์เราในงานจันทร์เราสวยลงในเลยลงงานเรื่องนี้ที่ใครจะมาค้านายมูอะไรมูที่ใครจะมูนั่นไม่ใช่การเราจันทร์เราในงานเช่าชาอาณาปัญญาเองมูไม่ที่ใครจะมูนั่นไม่ต้องเช่าการเรา นั่นไงเราลงจงยี่กูไม่ที่ใครจะมูนั่นไม่เลี้ยเชก้าจะขายยังไงตีมองโน้ตีละทุกเรื่องมองโน้ตีละตีเงี้ยยี่จามูตัวเจ้าเบียร์สิบูนั่นเชก้าเราลงเชก้าตีละแกนี่ตีเงี้ยยี่จามูเบเกนลงจงบูนั่นไงเราสวยอันนี้ลงจงยี่จะพอดีละลูกเต้นลูกได้ก็จะรู้เจ้าจะตัดลงมาเชดเจ้าจะตัดลงมาเชดเฮาอาสาวเข้าขันเจ้าอาเบเจ้ากุญแจมันลูกจะบ้านเนี่ยโอเคอุตส่าห์ดีกันเนี่ยเจ้าตัวเดียวมาเลยกันเนี่ยโอเคป่ะ โอเคอยากเจอตัวถ้าเกิดจะใครที่เนี่ยจะมาจะไปไต่ไข่มูเรียนนี่เราดูไม่รู้อาสาเพื่อทุกอย่างจริงๆอะไรแต่ในประเทศนี้ในงานเราได้มีงานยุ่งยากใจมุ่งจะอุตส่าห์เที่ยวอาร์ฟีเดินดักกุฏิหาท้องเสด็จไปมีเงินจิบยาเกล้ามาเช่นจะเสด็จมาไปเช่นอาสาอาจารย์เพื่อการได้ไข่มูเรียนสั่นเลยลูกสาวน้องแม่ลูกจริงๆอะไรแต่ในประเทศนี้ประเด็นชีวิตเรื่องใจลูกชายนี่เลยพร้อมกับเพื่ออุกตาอุทุนเข่งกูอาร์ฟีเพื่อดักกุฏิจะเอาเสด็จไปมีเงินท
ဒီမှာတခုကျွန်တော်တို့စဉ်းစားရပြဖြစ်နေတာကဒီအာစာကဘလူလို့ အဲ့ဒီရခိုင်ပြည်မြောက်ပိုင်းမှာပေါ့နော်အထူးသဖြင့်မောင်တော်မြို့မောင်တော်ဘက်မှာကျွာတရွာကနေနောက်ပြည်ဝကူတော့သွာလာခွင့်မရှိဘူးလူတွေကအစာတောက်နဲ့ပြက်ပြီးတော့တည်နေကြတဲ့အချိန်မှာဒီအာစာဖွဲ့ကလူတွေဘယ်လိုလုပ်ထွက်ပြီးတော့သွားပြီးတော့အဲ့လိုပေါ့နော်အဥပမာကိုယ်ပိုင်ဆောင်မိမတယောက်ကခလေးမွေးဖို့သွားမယ်ဆိုရင်တော့သူတို့မှာကသွာလာခွင့်လက်မှတ်ကလည်းခုတုံးခုချက်ပွိုင်းတုံးတွေကိုတော့ဖြတ
ဆိုတော့တဲ့ဒီဘာကစစ်တပ်ကအောက်ကနှစ်ဆန်းကနောက်ပိုင်းမှာစစ်တပ်ကအတိအချာထားတဲ့နေရာဖြစ်နေတယ်။လုံခြုံရေးတွေအတိအယုံရှိပြီးတော့ဘယ်လိုလိုတိုက်လို့ရတယ်ဆိုတာဒါကတော်တော်လေးအံ့ဩတယ်။ဘာဖြစ်လို့လဲဆိုတော့ဒါကြီးကကျွန်တော်တို့အနေနဲ့တော်တော်လေးတန်တရားဖြစ်တယ်။ဘယ်လိုမျိုးသူတို့
ไตลุยาบ่เนาะจ้าไอ้ห่าโหจํานวนเราตลอดๆนี่ตันเตียผิดไปแล้วจ้าเอาเปล่าจ้ะนะปีเกเรตอกจันนี่อ่ะบ่เนาะดีตําเราเชียนแดงโหชงคูไต่ไข่ดาดีไต่ไข่หมู่อ่ะตรุอภัยเล็ดเฉลุอาสาแล้วเตยวนวนโหเว้ตรุอ่ะจีญาท่าน่ะสิบาเลยสรดีบ่มาอู้ตึกเห็นโหบ่จ้องตันเตียสิอ่ะแล้วครับเนี่ยดีอภัยอ่ะกูไรงูวนคันท่าดาเว้ลิอ่าวนคันท่าดาสุบิเมวนคันท่าดาเราตุยอ่ะเลยดาบิเมอะโล ชีนี่กูจะรู้จีเลยเด็กสมัครตัวเลือกกูจะรู้ว่านี่เนี่ยตอนเด็กพี่เสียรับเชื่อป้าพี่ลูกเลือกสุดอ่ะอยากให้เป็นยาวไปตะคุลูกสิทธิ์เด็กกับลูกกับตะขาเรื่องกูลูกีกูตัวละพี่กูไปเป็นทารีรอตัวโตเลือกกูลูกีกับอาซาตาวดาวตัวกูวิ่งไม่ยาร์อันนี้ทัดคู่มาสุดอ่ะลูกดิลูดิลูดิกับลูกนี่เนี่ยตัวลูกยาร์เลยสุดอ่ะตานี่ก็สอดสินใจอยากเชื่อน้องตะคุจารอ อาสามาการอ่ะมาแค่มาพินัยดูด้วยตัดมือด้วยดูด้วยอันนี้ตัดมือด้วยมาเต้นจริงแค่ยาราอู้อันนู้ดูด้วยก็รู้ดีลูกต้องเปลี่ยนแต่อันนี้ทัดคู่ก็ใช่ไหมเด้ปัจจุบันเราสุดอ่ะสิ่งแรกก็มาเข้ามาเตะลูกชนิดจะลูกหลานยานี่สุดอ่ะมาแค่ไม่ยานายพี่ดีรับทุกสูตรเลยก็ลูกเด้ดาวิเมะดาการอ่ะพี่มาเข้าดูชนิดนี้ในเงี้ยเลยเจ้าแม่ชนิดนี้เนี่ยยามาสุยังก็ดีลูกมีรูปตัดเช่นมุกยับบีร์อ่ะในเงี้ยพี่ชาบีเนี่ยลูกชนิดมา
Open prison sura atin sakhan thu taku ma rohingya a lo ma ni ni ya da dare tight khai de sura le atin sa ga ye ko tight de sura ni tha taku belo lo phit nai ma le sura ha da le sin sa bia phit de naw taku ga ro chinaw tin da ga ro myama suya a ni ne belo be phit phit tu ro ye long jong mu pi nai me so yin tu ro ye nai ngan ta khuin yi tu ro ye mi chu tha de tu ro ye ain ni de tu ro ni ya ko ကိုလာနေရကိုသူတို့ကံပိုးမယ်ဆိုရင်သူတို့ကိုအပြင်းအထန်မှာNBC တွေမပေးဘဲနဲ့သူတို့ရဲ့နိုင်ငံသားခွင့်အပြည့်အဝပြည့်မယ်ဆိုရင်သူတို့ရဲ့တွာလာခွင့်ပိတ်ပစ်ထားမှုရဲ့လက်ထက်ခွင့်ကြောင်းတက်ခွင့်အကုန်လုံးစီးပွားရေးလုပ်ပိုင်ခွင့်အကုန်ပေးမယ်ဆိုရင်တော့လူတွေကတော့မြန်မာပြည်ကိုလာနိုင်တဲ့အနေအထားရှိပါတယ်ဒီတိုင်းဆိုရင်တော့မြန်မာအစိုးရရဲ့စစ်တပ်နဲ့အစိုးရရဲ့ပူးပေါင်းပြီ
be move on it. Utong in a blue machine like me. So not in our daga, Lutazugo, not Tudugaro, Alo, Tanoroa, Nangataga, Mashida, Ruja Alugaro, Ages and a political winner, not Nangaye Nine, Tanoro Nine, Achishabe, Tanoroa Ledima, Nangatagama, Advocacy, Nangataga, Support Net, Ruyama Suyago, Pia Bido, Yama Dima. Responsibility to protect Sura Rohingya Ruye, Kakui Pimu of Nanga Gagani, we ma, Timme Sura had to put General Lonely that I've met. Dilo Taikai Mu, Banya Sura, Daria, two twenty and General Ruga or Tabu Mululava, or Japanese, Taikai Mu, two twenty and General Nine, Arahudo, Loma Mulula, which General Nine, agents or Nina, Ajibidora, General Agents and then the Jakai Pinema General, Agents and then the Vido General, Rohingya Ruye, Akui, Nanga. ဒီနေ့ပဲကျွန်တော်တို့အဖြေရှာနေပါတယ်။ဦးထွန်းကျေးဇူးများတင်ပါတယ်ခင်ဗျာ။ကျေးဇူးများကျွန်တော်။โอเคပါရှင်။ဒါကတော့ဒီအာစာအကြံဖက်ဖွဲ့ကတိုက်ခိုက်မှုတွေဆက်ပြီးတော့ဆောင်ရွက်သွားမယ်လို့ကြေညာလိုက်တာနဲ့ပတ်သက်လို့ ချက်ခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မှာဇန်နဝါရီလ9ရက်နေ့အဖြစ်ခဲ့တဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုချုံခိုးတိုက်ခိုက်မှုဟာသူတို့ရဲ့လက်ချက်ဖြစ်တယ်လို့အာရကန်ရိုဟင်ဂျာကယ်ဆယ်ရေးတပ်လို့ခေါ်တဲ့အာစာအကြံဖက်ဖွဲ့ကဇန်နဝါရီလ9ရက်နေ့ကထုတ်ပြန်လိုက်ပြီးသူတို့ရိုဟင်ဂျာလို့ခေါ်တဲ့ဘင်္ဂလီမွတ်စလင်တွေကိုကာကွယ်ဖို့မြန်မာအစိုးရကိုဆက်လက်ပြီးတိ
ကျွန်တော်တို့ခေါင်းကြီးရှိပါတယ်ဘာလို့လဲဆိုတော့အဲ့လိုမျိုးလုပ်ပြီးဈာရဲမှာမကောင်းတဲ့အားလုံးကြီးဒီမှာကောင်းတဲ့အားလုံးတွေကဈာမှာတို့ခွာရမှာအဲ့ဒါတော့စုံပါတယ်ဒါပေမဲ့ကိုလူလူကိုယ်ကြီးဒီကြောင့်လုံးမနေရပါဘာလို့လဲဆိုတော့ဒီမှာဘေးဘာသာမဆိုဘယ်လူမျိုးမဆိုကျွန်တော်ကိုယ်ညီကိုယ်လူခင်ကြီးမျိုးကျွန်တော်အဲ့လိုမျိုးဒီကြပါတယ်တချို့လူတွေကမကြိုက်တဲ့လူတွေရှိမှာပါအဲ
ကျွန်တော်တို့ကတော့အထူးကျေးဇူးတင်ရခြင်းပါပဲ။မောင်တော်သုံးမိုင်ပရာဟိတဆရာတော်ပတ်သက်တဲ့ဆန္ဒတီရီရလည်းအခုလိုမိတ်ပါတယ်။တက်ခဲလာလို့ကြည့်ကြတန်းပါပဲခဲမော်တမိုင်။တန်းသားတွေဒုက္ခရောက်မတန်းသားတွေကဒီတော့မြတ်မတန်းတွေဒီကဒီဖြစ်လာလို့ရှိရင် ဘုံတို့နဲ့ရှိတဲ့တန်းကအခုဖြစ်ပြီးမှာတမိုင်းမိကြမှာမဟုတ်ဘူး။ကာကွယ်တက်မတော်ကနေလာတော့ခါဒီမတက်ခတ်မှုဖြစ်အောင်ဒီဘုံတို့နဲ့မရှိတဲ့တန်းသူတန်းသားတွေကိုလူလူချင်းချင်းကာကွယ်တားဆီးဖို့တော့ကိုတန်းသာတော်ကအနိုင်လိုအဲ့ဒီလိုဖြစ်မှာတမိုင်း။မောင်တော်ခင်ရင်မျိုးသားလွတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ဝင်းကလည်းအစာခွဲကအခုလိုရခိုင်ပြည်နယ်အတွင်းမှာတကြောပြန်တိုက်ခိုက်တာတ
ကျွန်တော်တို့ပညာတယ်ဆိုရင်အစိုးရကဒါဝတ်လို့ကောက်ရမယ်ဆိုတာကိုအဲ့ဒါလုံချုံရေကိုဘယ်လိုလုပ်ရမယ်ဆိုတာကိုတော့ကသူတို့ကပိုက်ပေါ်တယ်ဒါကျွန်တော်တို့ကတော့အစိုးရနဲ့ဆိုတာကတော့အမြဲတမ်းဆိုရင်ရတာပဲလေအစိုးရအနေနဲ့ကျွန်တော်တို့ညီတလောက်ကပေါ့နော်ဒီကနေတဲ့ခြေစွေးကိုလုံချုံရမယ်တရားဥပဒေစိုးမိုးရေးကိုလုပ်ရမယ်ဒီတမရှိတဲ့ဘာရင်အကျက်ဖက်တဲ့လူတွေကိုပေါ်ဖို့အ
ဒီနိုင်ငံသားဖြစ်မှုပိုင်ဆိုင်မှုခွင့်ရေးတွေဆုံးရှုံးနေရတယ်လို့ဖော်ပြထားပြီးအစာအနေနဲ့သူတို့ရဲ့တောင်းဆိုချက်တွေမရရှိသေးတာကြောင့်လှုပ်ရှားမှုတွေကိုနိုင်ငံတကာတိုင်ဝမ်နဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်။မြို့သားလွတ်တော်ကိုယ်စားလှယ်ဦးကျော်ဝင်းကဗန်မြန်မာနိုင်ငံကိုဒီကလွတ်တယ်ဆိုတာကတော့ဒီနိုင်ငံတကာရဲ့ဟိုဖိအားရေပေါ်တော့နိုင်ငံတကာရဲ့
ตัวเราว่าเย็ดเป็นเนี่ยเดี๋ยววันนั้นคุณธรรมการจะมาเลยมีเรื่องจ้างเนี่ยเราเว้นเนาะแต่ฟังงานนั้นเป็นเดี๋ยวตัวเราจะอาจจะคิดว่าเป็นเนี่ยจ้างเราตัวผู้ชายลูกมาบอกเลยถ้าเราอาจจะรู้เห็นจากเกษตรีแต่ลูกขอเรื่องอาสาจะเป็นเพื่อก็ยังคันที่ในด้วยมาจะเป็นมือเรื่องที่ลูกสาวตัวเมียลูกทุกอย่างจริงจังเกเรบอกมาที่ตากันด้วยมีเรื่องกูจ้างเขาละบ้า จะเข้าที่ไหนมีไปมาปีกันนี่อกุลากาอาซาพ่อเย่จะไปตะเคียนมือเจ้าตั้มรอยเย่และตัวเบียร์ในเนื้อมือเลยพี่บอกแกว่าเลยที่อาซาลูกขอเลยเป็นกะลีมุสลิมจะไปพ่อจีฮาปีกันเลยละจุงกาเลยจะเข้าที่ไหนจุงตะเคียนมือชูลูกแกว่าเลยฉันว่าอีละไงเนี่ยเลยและลงไม้หน่วยตั้งแต่ตัวปลาเลยเป็นกะลีมุสลิมจะไปตั้มมาเซอุลากากาดสิ่งเนี่ยเวมีตะเคียนจ้าเลยด้วยลงจงยึดตะเคียนเวนเนื้อในเยาว์หนุ่ยแต่ยังยาตัวแกเลยลูกยิ่งมาจำรอกาทุกอย่างแ
ဒီနေ့ကတော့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 
Suyaga, Lungjoe in Ago, Lu at the Lotomi and Dome, Lotopian, Yosu Tavarishi. Tagaro, as I pray at the Topian, the Kaiman, which in Yaran never be did again, we are so in Pubamuru Timjagirama. Okay, Bashi, the Sarebabe. The Ajampa as I pray at Topian, the Kaita, ha, see Yayo Nangay Yaba, and the Shire, Lotong, the Nijari Jango, Tomaru Arafi Wine or two, Matin TV, Celeb Yavali Mission. Okay, Bashi. ပြီးခဲ့တဲ့တောက်ကြာဇန်နဝါရီလ5ရက်နေ့ကမောင်နှောမြို့နယ်တောင်ပြိုလဝဲကနေပြီးတော့ဘူတီတောင်ဘက်ကိုထွက်လာတဲ့တမရလုံချုံကြီးအဖွဲ့ရဲ့ကားတစ်စင်းကိုARSC အကြံဖက်အဖွဲ့ရဲ့ကတိုက်ခိုက်ခဲ့ပါတယ်။ဒါဟာမနေ့ဩဂုတ်လ22ရက်နေ့မောင်နှောမှာဖြစ်ခဲ့တဲ့အကြံဖက်တိုက်ခိုက်ခံရမှုအပြီးလေးလကျော်ကြာဒုတိယအကြိမ်တချော့ပြန်ပြီးတော့လှုပ်ရှားလာတာဖြစ်ပြီးတိုက်ခိုက်မှုဟာအစ
mean you will look some up to hello, your tapare. A coolo, the ARS, Jeffet Poiria, the Jobian, be your decade land nine years, red chinirigo, Saudi Yaga, Kamantar up to be your, the Litani Yara lips to hello, NLD Badi, Pianzai, Puega, Gonzon, Upsite, Moya, Oshinga, Arafigo, Piovare.
จะหาจะใครบีเนอบาวเองนั่งไงเนี่ยตีเงี้ยหมู่จะมีเตี้ยเตี้ยเอาพันดีนี่ละเช็ดเลือดเลยต้องจับไปเองยามเดือดเดือดยามยามงามเลยเดือดเดือดยามวิ่งได้หวังเลยที่เดียวยามเย็นยามอีกหลายงานเลยจ้าเลยไม่รู้ก่อนมาสิโลอะไรอย่างกูชิคก็ตีทองสิโลเลิกเนี่ยสิโลเพราะว่าเนี่ยยามเล่นการบินได้หวังเลยชิคก็ยามรู้เลิกไม่ได้เลยแต่เมื่อเจอเรื่องอะไรโอ้โหเลิกอยากชิคก็รู้สักทีเลิกไม่ได้หวังเลย แต่ว่าเดี๋ยวนี้ก็ยังพอเลยอาวุธยากกว่าภาษาที่เราเรียนมาใช่ไหมเจ้าพ่อเจ้าแม่เนี่ยไอ้อาวุธนู่นแต่ชิ้นใหญ่เลยนะเนี่ยเดี๋ยวว่าจะไปเจ้ามาลางอะไรอ๋อเจ้ามาลายเออเนี่ยมีอีกอย่างนี้ที่จะเราจะเล่ากันเนี่ยมีคนยุติได้ยี่ห้อจะไปเจ้าไปเจ้าเนี่ยจะลางเจ้าพ่อเจ้าแม่เลยอาจารย์ท่านเอไอเรสิเอพวยก็คุณลุงจะชอบเปลี่ยนไปใครมูฮ่านั่งงานช่วยแอนดี้เอชี่เหรอเปลี่ยนใจวันที่ห้าอุ้ยจะกันเลยต
Duga, Yazari would then attach him with it. Yazari would see at him from a tight. A Kuche Maro Dua, defeats him out of Minecoebroma, and a two at a four when in this Taya Yenang would take it to the Bobo. Says a Ghana Buano, Chok Jasin Nibu House, St. Nora Lumine. Diamolo Chichamazo in Longjo, Echin, Niga, Pobroma, Yetilame, Nitama Shia Lumiamare. Today, I check out of Dota Boy Solution. Doka de Ripiana, who are Pobros now near Rome, and look now near to a jam room, the man of Mapiari Pobroma Miaran. Download to our Sea Yayo, Nanga Yayo, and the Sea Yellow General of Myanmar. Begin at Dr. Niga Picare, Jampa ERSC, a play, Pekai Mujang, Chikan Dirak and Nijama, so you whom meet up Nivari. Ogola drink Picare, Pietanaja, depending on Tobi Dwajare Durigo, Pianlenia Tai Si is in Nepata B, so you Nari, we went Taubia Muri, she needed Zaga. Akulu attempted by Kangale and now the change out, but look at what we said before Sheila, my motherly. Then die when you help we are 2 years in Yaro. Tramaruguaro, Duga, the Indian Lekame, Kisan, now Nidonanabo. I don't know Nidolu, she him, Nemananga, Swa, Makunalu, Piari Bubrum Yaram, Labramatache. Do their Jaga, Alu Piari, Yara Kamachane, Yakan Tai, and Mabi, Duga, DPRIA, Bengali, Jamshide, Alu Miani Romachane, Islam Baza, when in there. Pura bala wuni jarima batan diari, macam ni nampuri problem yang niyalah ni nabo. Di negara tu jangan Myanmar. Tujuh belas hari cari apa lari, jumpa ERC, puyer lusa mune andi erigo, soya gak belu kain dua pihsi mu luar dale. Mungkin awak sian pihak biara garo. Adi beri nama negara garo, negara garo ni, dia tak negara ni dia. Tahu dia di sambo lah lumi tu cuma, jenaru dia jenaru ni. Ada orang tu, tujuh belas hari jenaru pun juga.我们这边的人都在这边的，下面下面，这边的是吧？没的，没路没的。啊，估计在啊，下面怎么样？下面下面的路在那边，就是说，别人家不干了。对啊，人家在底下，我这里干部都在那边嘛的。人家在底下的，说这不干部的，人家在那边啊，不干部的，天天去干的。所以，你们那个领导，你们在干了，下面的就叫那个什么啊，底下的不干部，天天去干的。 现在我们以后也出干扰，ERC会有楼下木啊，包庇了这边来的，都包括住亚比，所以也直接开辟了专门贴心的这边的哪里宝马嘞，提高了哪里路等在哪里。哎，农行了，对啊，龙江一带坡里也是看不到，也是看的有地段差不多窄的，苦啊，假如对啊，石头一拦江木嘛，买块表全部打开木里撇下来，所以讲我们路，哎，农行路是看的人好多分的，俺们阿弟就东说的你的。 蓝江那边嘛，龙江我们现在去的就去了那那不，然后咯，这个新疆不啊，那的龙江那边的人，我们那咱们去到那的，也看太阳那的，比美丽皮族的龙江话，新疆那那去的嘛去了，江那里的去，来两年多，需要东边那木梳了个，那苏阳也，那个丹木罗也，那个南安也，佛寺也不，南安也佛寺就比较看嘛，民族巴地去的。 ในดีเนี่ยจะเนี่ยเนื้อสุปารีเลยแล้วก็ทุกที่เนี่ยยังขายตายนะปารีเนี่ยยังขายตายนะดูมือดูกองจังเลยจ้ามาแล้วผู้บังสังมุกกองเลยทุเรศประมาณแบบมูดีไม่เปล่าผู้บังสังมุกกองเมื่อเนี่ยเมื่อนั้นยังคงเลยจ้าเมื่อสิบวันที่คู่บริเวณทางเมื่อส่วนอาซาพูดกูเลยชิมาเมื่อนั้นชิดแล้วอุ้งเหนียวมาเลย现在我们要推动的七八线，正月一日夜里嘛，是开辟的苗班ERC正牌破裂，超过大开幕一波，决定收查账，然后现在美国等用啊，今年嘛，突变就突发了。虽然不讲咯，Bangladesh南干部突变多加来多的个，可拉美正月一日那三年夜里嘛，变来四十，再看不转六三年尾，变成六嘞，突变今年他拉七八线。
မတင်းတီရရဲ့တင်ပြချက်ပါရှင် မခင်ရည်တီရှမ်းနိုင်ငံရေးဆွေးနွေးပွဲတွေကိုယာယီရက်ရွှေ့လိုက်တယ်နော်ဟုတ်ပါတယ်မခင်ပါရေလာမယ့်ဇန်နဝါရီလဆင်းရဲနေ့ကနေ14ရက်နေ့အထိရှမ်းပြည်နယ်လင်းခေးမြို့မှာပြုလုပ်မယ့်ရှမ်းလူမျိုးလိုက်မျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုယာယီရက်ရွှေ့ဆိုင်လိုက်ကြောင်းရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီRCSSSA ရဲ့ဒီကနေ့ကြေညာချက်ထုတ်ပြန်ပါတယ်။โอเคดูบ่มีสายอู้ครับเนี่ยRCSSก็นี่พี่รอดีนี้ยะซวนเนี่ยจินตนาการทุบเปลี่ยนหน้าน่ะเราตุ่ยออกไปแล้วไอ้หม่าบ่นี่จันทร์ยี 这些人的当兵啊，咱们都抓着，可是过嘛，啊，就军队部署要当机嘛，露出，咱们都啊，提前查了啵。哎，嘛，咱们嘛，咱们都啊，陆地对送部署要先离到，陆地里面对送哪些的？哎，陆地内对送那些嘛，对边打西卡了啵。打卡了，打比到，因安内边安内打比到，咱们都过，那对边打边打卡了。边路马路大哦，咖喱马路大哦，叫咩马路大哦，在起来搞好的。哎呦，打西这么路。 แต่เราลูกที่ส่งไว้โอ้แต่เราลุลละละไม่เล่าสาวนั่งเก็บกูแล้วก็ปีบีบีบีแต่บอกได้โอ้แต่เราไม่สู้ซีนั่งเป็นไม่ยากอยู่นั่งเก็บแต่เราโอ้แต่เราดีจุดสุดนี้ก็แล้วแต่เราไม่เล่าไหนเนาะแต่เราเล่นเข้ามาเล่าโค้กให้ชาติเราแต่เราลูกที่บอกได้แต่เราปาวันนั่งเก็บมาสี่ลูกแต่เราอยากเชื่อใจเนี่ยที่มาคุณลูกจุดสุดนี้ว่าดีเล่าได้เนี่ยมาบอกเลยRCSSอุตส่าห์มีเล่าได้ตลอดตลอดกูจะเลยเลยปาวันนั่งเล่าจ้าดีอะไรแบบไม่รู้ย
ပါတီတွေအပြင်ကျွန်တော်ဒီလူမှုဖွဲ့စည်းတယ်ဆီရဆူတွေလည်းပါပါတယ်နက်နက်ကန်ဖွဲ့လည်းကျွန်တော်တို့ပါတာပေါ့နော်သူစနစ်မှာလည်းလွတ်တော်ကိုယ်စားလှယ်လည်းပါပါတယ်ကျွန်တော်တို့တစ်ခုတည်ရတော့ကတော့အခုလိုမျိုးလူလူတွေ့ဆုံပွဲတွေမှာရှမ်းဘာသာစကားနဲ့ပြောတော့တိုင်းသားချင်းချင်းပဲနားလည်တယ်ပေါ့ဗျာဗမာလူလည်းပြောကြမစိုးကြတဲ့အတွက်ကြောင့်မလို့လေအဲ့လိုမျိုးတွေလည်းသတင်းတွေကြားတယ်အဲ
ကျွန်တော်တို့တွေ့ဆုံနေတာဖြစ်ပါတယ်။ကြမ်းစကားမတတ်တဲ့နေရာဒီရတွေမှာတော့ကျွန်တော်တို့ဘယ်မှလို့နော်စဉ်းစားတာတွေပါတယ်ရှိပါတယ်။NCA ကျွန်တော်တို့အခုလုပ်နေတာကNCA နော်ငင်းချိုင်းပြည်ဆိုင်တိုင်းကျွန်တော်တို့ကသွားနေတာပေါ့။ဒီရှာကကျွန်တော်နိုင်ငံငင်းချိုင်းနော်ပြီးဖို့ဆိုတာကပြည်သူလူထုတရားလုံးကလည်းပါဝင်ရမှာဖြစ်ပါတယ်။ခုသွားနေတာလည်းတွေ့ဆုံဆွေးနွေးပွဲတွေပါလုပ်နေတာတဘောထားတွေပါခံနေတာလည်းဒီငင်းချိုင်းပြည်ဆိုင်တိုင်းကျွန်တော်တို့သွားနေတာပေါ့။ခုလိုပြည်ထောင်တာချင်းခံရတယ်ဆိုတာကျွန်တော်တို့မလုပ်ဆွေးနွေးပွဲ
Bajau lahan dah lelumia, bermuji roti thale dia. Eh, jangan lu sejauh ni ada lo. Acam dia ke, no jangan lu ati bapa mati apa bu. No lahan dah le, bermuji aja lo. Eh, tak ke amai lu gay terus, eh lu tora jangan lu, dah mana, hati apa le. Oh, lengki mah lama dah sampai, wah kuzabu le, lulu tu sembuh ni, cina esok le jadi dojamu boleh. Ya gula, nauta, biarlah cipta bu mian, belum mian sih jenah lebi. Eh, jangan lu ni naik lu, no sendiri le cing, jangan lu tu sembuh tu le boleh, lulu lala lulu jadi cing, jangan lu ni ada dah, akan tak masih banyak lulu jadi, no, jadi jangan lu sampai le mah, jangan lu new di le mah, jangan lulu jadi tu ye, no, jangan lu asal video lu sangat amat cepat le. เออจีโร่ทุกอย่างจะได้มาเลยตุยบาร์เลยที่อาซีเอสเอสเป็นการดีบีโร่ที่นั่ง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 นั
ဒီလိုဖြစ်တယ်ဆိုတာကျွန်တော်တို့ကသင်ပြထားပြီးရပါကျွန်တော်တို့ညနိုင်ထားပြီးရပါเนาะဒါအဲ့ဒါကတော့အကြောင်းမပြောဘူးဆိုတာဟိုအဲ့အဲ့တော့ပဲမျိုးရှိပါတယ်။ဒါပေမဲ့ဇန်နဝါရီလောက်ကိုမိုင်းလောက်ကိုနှစ်သက်ရာစုပြင်လုံးကြီးလာကန်နောက်ထပ်မှကျင်းပမယ်လို့လဲဆိုရကြေညာထားတာမျိုးတွေရှိတယ်ဗောလေ။ဒီအဲ့ဒီညီလာကန်မှာသင်ပြမယ်အကြောင်းအရာမျိုးတွေဗောလေဘယ်လိုဖြစ်လာနိုင်မလဲဗျ
ဒီလိုမျိုးဆိုရင်လူထုသဘောထားတွေကျွန်တော်ကတင်ပြလို့
So Yan and Mampu, I can know about Mamma and Yahoo. Master, I can know NC Turaga, Tuyago, Tamara, General Eve, or the Chatita, the Parabon, not an NC Turaga. Kuduani, NC, a time to know Duani Jalabon. Ulu, no Tamaroga, the Laya Bido, no Hantade, General. เออซีละแม่จิโดบิดาพี่เดอาซีเอสเอสอภัยอ่ะละแม่มะทูยาดีเดอภัยดิบ่ล่ะเอี่ยวไปมหาเมอภัยหลุมิวยูเอ็นเอฟซีโหลอภัยหลุมิวไอ้อภัยดิโหบลูเมียไตดอนเนี่ยมาละเปียมาก็เราเอซีเนาะทูได้อภัยเรามาอีกแค่ 我们土里的破的，这个来谁？咱都是农民啊，喏，心里没拉我，喏，大家都土呀，我咱们老婆的，给啥个？里里面的茶味道，现在被谁接嘛的？路上跑上被谁接嘛的？咱们来路上。啊，古罗比家边的，都木有你上有，接触面一点嘛那个？OK吧。前几年林肯有把老妹、山路苗来苗大新那个，伊说你为了个亚裔也去生来着，想起点来突然一讲是阿西 ဟုတ်ကဲ့ပါရှင်ခုတော့ဒီအပတ်စဉ်ကဏ္ဍတစ်ခုမထုတ်လွှင့်ရင်တင်ပြခဲ့တာပါရှင်ဟုတ်ကဲ့ပါရှင်ခုတော့ဒီအပတ်စဉ်ကဏ္ဍတစ်ခုမထုတ်လွှင့်ရင်တင်ပြခဲ့တာပါရှင်ဟုတ်ကဲ့ပါရှင်ခုတော့ဒီအပတ်စဉ်ကဏ္ဍတစ်ခုမထုတ်လွှင့်ရင်တင်ပြခဲ့တာပါရှင်ဟုတ်ကဲ့ပါရှင်ခုတော့ဒီအပတ်စဉ်ကဏ္ဍတစ်ခုမထုတ်လွှင့်ရင်တင်ပြခဲ့တာပါရှင်ဟုတ်ကဲ့
ကျွန်တော်တို့ကတနည်းစားရင်းနဲ့ဒီနေဒီမှာဒီနေဆိုရတွေကလို့မိမိရဲ့တိုင်းနဲ့မိနေတို့မှာလုပ်တဲ့တိုင်းစားရင်းနဲ့မိနေတို့မှာလုပ်တဲ့စီမံကိန်းမှန်နေများကိုတက်ဆိုင်ရာတိုင်းစားရင်းနဲ့လွတ်လွတ်ရဲ့အတီးပြည့်ရဲ့ရယူရမယ်ဆိုရအောင်ဒါညှိကြတာပြအဲ့ဒါကိုကျွန်တော်ကထောက်ပြတာအဲ့ဒီစီမံကိန်းကိုအရင်အစိုးရလက်ထက်ကစာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးလုပ်ငန်းရဆိုင်နေတဲ့
ကျွန်တော်တို့ရဲ့ဒီအရစီစက်ဖက်အဖွဲ့တွေကရွာသားတွေကိုလည်းနှစ်တက်ဆင်ပေးတယ်။တရားသားတွေကိုရှိရတယ်ဘယ်မှာတိုက်တယ်ခင်ကခွင့်ပြုလိုက်တာလို့ပြောပါတယ်။၂၈ခုကြီးကိုခြေခံဥပဒေအုပ်ချုပ်ရေးကဏ္ဍအခန်း၅ပုံမှန်230ကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာလုတ်ကိုင်းတဲ့စီမံကိန်းမှန်သမျှတွေကိုသက်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ရဲ့တီးပြူချက်ရယူရမယ်ဆိုတ
ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာအိုက်ဆက်အကြံဖက်အဖွဲ့ရဲ့ကူညီထောက်ပံ့မှုရရှိထားတဲ့ ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာအိုက်ဆက်အကြံဖက်အဖွဲ့ရဲ့ကူညီထောက်ပံ့မှုရရှိထားတဲ့မွတ်စလင်စစ်သွေးကြွတွေနဲ့အစိုးရတပ်တွေစနေနေ့က9နာရီကြာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အစိုးရစစ်သားတအူးစစ်သွေးကြွတွေဘက်က9ဦးကြာဆုံးခဲ့တယ်လို့အစိုးရစစ်တပ်ကဒီနေ့သတင်းထုတ်ပြန်ပါတယ်။မြန်မာနာအုပ်ဒေသမှာလက်နက်ကင်ချင်းချောင်းနေတဲ့ဘန်ဆာမိုရိုအစ္စလာမစ်လူမျိုးရေးတပ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ခွင့်ရေးကောင်စီကနေပြီးတော့ဒီအရစီကျန်းဆက်အဖွဲ့တွေကဒေါ့ဆန်ပြီးဟိုကကုသပြုတဲ့လူလူလလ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 လ
ဒီနေ့စတင်ပြီးဆွဲဆိုလိုက်ပါတယ်အဲ့ဒီအမှုဟာထင်ရှားခဲ့ရင်တည်တံထိကြခံရမှာဖြစ်ပါတယ်ဘီအန်အန်ဆိုရပါတယ်ပက်ထရိုဘီအန်အန်ဆောင်ရွက်ရေးကုမ္ပဏီရဲ့အကြီးအကဲဟောင်းထရီစန်တန်ကိုစီမံအုပ်ချုပ်ရေးညံပြမှုနဲ့လွဲသုံးစားလုပ်မှုတွေအတွက်စတင်ပြီးစစ်ဆေးပဲလို့ဟနွိုင်းမြို့တရားရုံးကပြောပါတယ် သူပါဝင်ပါတီပေါ်လစ်ဘျူရိုဖွဲ့ဝင်တယောက်နဲ့ပါတီဝင်20ဟာစွန့်အင်ဆောင်လို့ရေလုပ်ငန်းတစ်ခုမှာအစိုးရပိုင်ငွေအမေရိကန်ဒေါ်လာ9.3နှစ်တန်းအလွဲသုံးစားလုပ်တယ်ဆိုပြီးတော့ဆွဆွဲခံနေရတာဖြစ်ပါတယ်။ဗီယက်နမ်ဟာဂျာမနီနိုင်ငံပါလင်မြို့ကပန်းတန်တစ်ခုမှာပြီးခဲ့တဲ့ဇူလိုင်လကပြန်ပြီးဆွဲခံခဲ့ရတာဖြစ်ပြီးဗီယက်နမ်နိုင်ငံကိုတပုတ်လေလွင့်ပြောသူဖြစ်ရှုတ
တဲ့တန်းကိုနိုင်ငံကိုပြန်လာပြီးအမှုရင်ဆိုင်မှုတောင်းဆိုခဲ့ပါတယ်။
BNN community soya ha agri lai sa mu san chi yin lu sha mu rue sao ya ni bi soya ya shi hao rue ban long ngan shin rue pi ne mu saung rue go agri lai sa mu ne phan si thong cha ni de lo ban ya shi ji tu so yin le te dan thi cha khan ga ya ba de inya nai ngan taung mai ban glo myo ga sa taw sai ta khu ma di ni ma ne aso bai ga mi law mu phit bwa ga da chaung ait pyo ni de sai lu ta ma 5 u te song ga ya de lu ana bai ni ga pyo ba de ai mi law mu ha hlet sit wa ya shock chaung phit nai ne lu ye de ga su ba de ဒီကရက်ဒီဇင်ဘာလကုန်ပိုင်းကလည်းမွန်ဘိုင်းမြို့ကစားတောက်ဆိုင်တစ်ခုမှာမီးလောင်မှုဖြစ်ပွားခဲ့တာကြောင့်လူ၁၄ဦးသေဆုံးခဲ့ပါတယ်။အိန္ဒိယနိုင်ငံမှာလုံခြုံမှုစီးနင်းစည်းကမ်းတွေညှော့ရဲတာကြောင့်အခုလိုမီးလောင်မှုတွေမကြာခဏဖြစ်ပွားလာနေတဲ့အပေါ်စိုးရိမ်မှုတွေလည်းတိုးပွားလာနေပါတယ်ရှင်။အီရန်ရင်းနှီးတင်ဒီမိုဒစီဟာတရုတ်နိုင်ငံကမ်းခြေတစ်ခုမှာမီးလောင်နေပြီးပောက
ဒီအောင်မှာအသက်ရှင်ဖို့လမ်းစာမမြင်ဘူးလို့လဲဆိုပါတယ်တင်မောပေါ်မှာရင်းနှီးတန်ပေါင်းတသိန်း၃၆၀၀တင်လာတဲ့ဆန်ချီတင်မောဟာအခုချိန်ထိမိတော့တွေလောင်နေဆဲဖြစ်ပြီးအလွန်ပြင်းထန်တဲ့အပူနဲ့မိဘငွေတွေထွက်ပေါ်နေပါတယ်တင်မောပေါ်ပါလာတဲ့အီရန်လူမျိုးတင်မောသားတုံးဦးနဲ့ဘင်္ဂလားဒေ့ရှ်လူမျိုးနှစ်ဦးတို့ကိုကယ်တင်ဖို့သွားတယ်ကယ်ဆယ်ရေးသမားတွေဟာအစိမ့်ဝေးမိဘတွ
Tong Korea Nangan will come on to our meeting, Hong Kong Gondin, the Modicine, the young Nangan, Shahai Mute Shibe, Jimai, dear Tosa Long Masini, near Taimi, Milang, get Alu, the young Nangan, Lampan Satoy, Winji Tanaga, Yavare, the National Iranian Tanker Company, NITC, by Ne Edit Demo, will get Zebune, Shinli Yi, Song Yapo, Soya Yi, and Ring up and Demore, Bowing, Tong Korea Gandhi's out the Modicino, Bubami, looks on get Avare. American Yeda by Lian de Sigale, Timobia Yet Sanari, Imitant Javianet, Japan and Okinawa Pilere, Yoba Madwagema, Shinlimbo to a one shop with Binin, Lutio, and Avenue of Yogaration. Korean and Nangan Jack, Quakwanir, Mitazuri, Pianle Dusong BSC single, Pianle account Hepo, Yakorian and Sunuda Melu, Tangoria Yashiriga, Dinit Yojali Bari. Korean and Nangan Halonger and Nijo, Dream Pamazon, Jing Dusong Sunuva Lupo, Bigger at Rimpagata Botuni, Nangavari. ဒီတွေ့ဆုံမှုဟာတန်ကိုရီးယားမှာရှီလာကျင်းပမဲ့ဆောင်းရာသီအိုလံပစ်အကစားပွဲတော်မှာမြောက်ကိုရီးယားပါဝင်ရှင်ပြန်ရေးကိုအဓိကဆွေးနွေးမှာဖြစ်ပေမဲ့တခြားအကျိုးစီးပွားကိစ္စရပ်တွေကိုလည်းထည့်သွင်းဆွေးနွေးသွားပွဲရှိပါတယ်တန်ကိုရီးယားအစိုးရပြန်လည်ပေါင်းစည်းရေးဌာနဝန်ကြီးချိုမြောင်ကျွန်းကတော့နိုင်ငံခြားကွက်ကွက်နေတဲ့မိသားစုတွေပေါင်းစုံနေရေးနဲ့စည်ရေးတင်းမာမှုလျှော့ချရေးကိစ္စတွေ
ရလက်တဲ့အရှာတဲ့RFA ရဲ့တနင်္လာညချင်းစီစဉ်တွေဆက်လက်တင်လှည့်နေပါတယ်။မကမာကြီးအခုတော့လမ်းဆောင်ကဂျမ်းဘုံစီစဉ်ကိုထုတ်လွှင့်ပေးဖို့နော်။ဟုတ်ကဲ့ပါရှင်။အော်ဒေါက်တာအိုးပေါ့ကြီး။သူများတာတုံးနဲ့ထိုးပြီးတော့တမြုံမြုံအရာတာခံကျင်တာကိုကိုကြတော့ပိုင်းကလေးနဲ့ပေါက်တာကအဆဆက်ဆက်ခါနားထပ်ပါကလားတဲ့။အသေးစိတ်ကိုဆက်လက်နားဆင်နိုင်ပါပြီရှင်။ ရရှိနေဤတခါလေကြလောကကြီးကတော်တော်ကြက်တယ်။ဘာပြောလို့ပြောရမှာမသိအောင်ကိုဖြစ်ဖြစ်သွားတယ်။အထူးသဖြင့်နိုင်ငံကြီးဆရာကြီးတမားကြီးတွေနဲ့ပတ်သက်မိရင်ပေါ့။အဲ့ဒီနိုင်ငံကြီးဆရာကြီးတမားကြီးတွေပြောလိုက်မှဖြစ်အင်းဘာပြောလို့ပြောရမှာမသိပါဘူး။မမိအောင်ပါပါ။မကြခင်အတိတ်ကာလကလေးကနိုင်ငံကြီးကောင်းဆောင်ဆိုတာကြီးတွေမိန်တော်မူသွားတာ။ထင်းမြတ်များများထွက်အောင်မျိုးစေ့ပြီးကောင်းကောင်းခြံထား
ပြောတော့ကြာတော့အဲ့လိုဟာတွေကြာတော့ပြည်သူတွေဆိုတာပါစအဟောင်းသားနဲ့ဘာပြောလို့ပြောရမှမသိဖြစ်ကုန်တာ။အိုးမသိအတူတူထူပါဘူးဆိုတဲ့ပြီးကြီးပြစ်လိုက်ကြတာတဝါဝါတဟာဟာနဲ့အခုပြစ်စပန်ဆိုရဖွဲ့လို့အနာရပါတီတို့ကလည်းခေရာဟုတ်ဖူးနော်အလာကြီးဘယ်လိုလာလဲဆိုတော့ရှေးဘိုးလောင်းတို့ဘေးလောင်းတို့မွေကိုထိမ့်သိမ့်တာပေါ့တော့ ชิมิงกาวเมญญะตุยกะตะละปะปาจีจองปะตวาเกดิงะรุขึ้นมาอะจองญั่นตวายินยาซวนยายนอมะปะเอ็ดลูจีเมียตะโบท้าดะลาติบาวุเนาะลุ่นนี่ไล่จาดาเมียยาซวนโกต้วนยอฮอจิเปซาปวยรอจีเดตะเกไมเดเปซาดาเบต้อซันดาหมะอะลูตะบีดงซ้านี่จาดาเบอัญญากะหารีซูโปเกดิอัญญาดาเปซาลูเปียวอยู่ยาเดอะติหนาวปี Kunai nga ma pesa ra hupa bu. Kaba yaya ma pesa na nga ni pi lo de ti la.
ဟိုမက္ကဆီကိုကဟာရီကိုဆိုတမာရီကပဲရီပဲရီလို့ကိုနာမည်ပေးကြတာတဲ့ပဲကလည်းသူ့တို့နိုင်ငံမှာစုံလားမမင်းနဲ့ဂျမ်းမွန်တို့နိုင်ငံမှာမရှိတဲ့ပဲရီကိုရှိတာတဲ့ကို့နိုင်ငံတွေပဲပဲပရိုမိုးရှင်းတွေဘာတွေလုပ်နေကြလို့ပါဘူးပရိုမိုးရှင်းမလုပ်လဲစားနေကြပြီးသားပါအခုတော့အမြင်မတော်အကြမ်းမတော်ပဲစားပွဲတော့တော်တော်နောက်တိနောက်တောက်နိုင်တဲ့လူတွေအဲ့လိုဟာတွေကြတော့ပြည်သူတွေလည်းလူတွေပဲတော့ငိုစရာရှိငိုရေးစရာရှိရတာဆန်းသလားပဲစားပွဲတော်ကြီးလည်းကြရရောခက်ထိုးခက်လန့်ဖြစ်တဲ့လူကဖြစ်ကုန်တာပေါ့နာကြပြင်ကတ်တဲ့လူကကတ်ကုန်တာပေါ့ကတ်တော့ကတ်တဲ့အတိုင်းစားရဲပီရဲထည့်ရတာပေါ့အဲရေးလေရေးရောလာပြီလာပြီအစိုးရကြီးကပုံမှန်တက်ပြစ်လိုက်ပြီဟာဒါအစိုးရကိုအကြီးညိုပြက်အောင်လုပ်တာအဲ့လိုပြောတာဘယ်ကောင်းမှမလို့ဘယ်နည်းဘယ်ရဲ့အတွင်းတောင်းပန်မတောင်းပန်လူကတော့လားဘာမှတ်တုံဥပဒေအတိုင်းအရေးကိုယူပြစ်မှာအဲ့လိုအာဏာပါပါရီပြတော့တာကိုနိဗ္ဗာန်အုံးဂလိုအတံမျိုးကြားဘူးပါလေဘယ်မှာကြားဘူးတာပါလေဩဟုတ်ပြီဟုတ်ပြီဘိုးလောင်းတော်ဘေးလောင်းတော်များလက်ထက်ကပါလားဩပြောင်းနေခြင်းတံပြီတာဆိုတဲ့အင်းချက်စကြည့်ပါလားတို့လားမထီးနဲ့ပြီးပွင့်သွားမယ်အကြီးညိုပြက်စိမှုနဲ့တွေ့သွားမယ်အဲ့လိုကြီးဖြစ်နေပါပေါ့လားနာတယ်တော့နာတယ်ဟိုဟာတွေနဲ့ချွတ်ချွတ်ဖြစ်နေုံနဲ့ကိုနာတယ်အကြီးညိုဆိုတာဖြတ်လို့ရလို့လားအတိုင်မင်္ဂလေဒီကြီးကြည့်ပါလားလေဒီကြီးကိုအကြီးညိုပြက်အောင်နှစ်ပြားမတန်အောင်ပြောလိုက်တာများဖွားပုတ်မာယောနန်းကြလူစိုးသဆိုးတွေကြမာယောလေဒီကြီးကဘာပြန်ပြောတော့ဘယ်လိုအေးယူတော့ကိုလန့်ကိုလျှောက်ကိုအလုပ်ကိုလုပ်သွားတာပဲဟာအဲ့လိုရှေ့သွားလမ်းပြကြီးရှိနေမှမီးယူလိုက်ကြပါလားအကြီးညိုပြက်အောင်ကိုမလုပ်သေးသမျှဘယ်သူကမှကိုယ့်ကိုအကြည်ညိုဖျက်လို့ရမထင်ပါဘူးအဲအဲခုတလို့အငင်းပွားနေတာတခုလေကြားကြမှာပေါ့ကို့နိုင်ငံစီးပွားရေးကြီးစီးပွားရေးကြီးဘယ်လိုလုံးရောက်ထိုးဆင်းနေသလားခုံပြန်တက်နေသလားဂျမ်းမုံတို့လမ်းစုံကဘယ်ဖြစ်တတ်မလို့စီးပွားရေးပညာလည်းမရှိနိုင်ငံအနှံ့ကြီးနိုင်တဲ့စက်ကူကလည်းမရှိလူပြောသူပြောပဲနားထောင်ရတာပေါ့အဲ့ဒါစီးပွားရေးပညာရှင်ကြီးတယောက်ကပြောတဲ့နိုင်ငံတော်ကြီးစီးပွားရေးကြနေတဲ့ပေါ့လေပညာရှင်ကလည်းတမင်ညောင်ညပညာရှင်ဟုတ်ပါဘူးတကယ်ကိုတက်သည့်ဝါရင့်ပညာရှင်ကြီးပါလေဒီကြီးတို့အစိုးရကိုကောင်းတာပဲမြင်ချင်းမကောင်းတာမမြင်ချင်းမြဲပညာရှင်အဲ့လိုပညာရှင်ကြီးကပြောပြီဆိုတော့စနစ်တကျလေးလာပြီးမှပြောတာဖြစ်မယ်စေတနာကောင်းအရင်ခံပြောတာဖြစ်မယ်တေချာပြီးတာဟောအဲ့ဒါလေကြားရောပါတီဦးဆောင်ဒုတ်ထိုးအိုးပေါက်ကြီးကပြန်ပက်ပါရောလားဘယ်ကလာစီပွားရေးကြားမှာတော့ဆိုင်တွေဆိုင်တွေမှာလူတွေစားနေတောက်နေတာတွားကြည့်ပါလားအဲ့လိုကြီးကိုပညာသားပါပါနဲ့ငင်းချက်ထုတ်ပြလိုက်တာဘာမသိညာမသိအုံနောက်မပြေတဲ့ဂျမ်းမုံတို့လမ်းစုံအဖွဲမှာပါစားဟောင်းလောင်ဖြစ်ရဗျာယောနောက်မှတာဟာတိုက်ရရတာဩဒုတ်ထိုးအိုးပေါက်ကြီးသူများတာဒုတ်နဲ့ထိုးပြီးတမြုပ်မြုပ်ရတာခံနေတာကို့ကိုကြပန်းကလေးနဲ့ပေါက်တာကအဆဆတ်ဆတ်ကနာတတ်ပါလားအင်းလေပုတ္တဆင်ပြေကိုလမ်းစုံကအဲ့လိုစဉ်းစားနားလေပြေးပါလေဒါပေမဲ့တည်တယ်ဟုတ်ပြည်သူတွေကရှိသေးတယ်ဒုတ်ထိုးကြီးကိုယုံစားတဲ့ပြည်သူကရှိကျင်ရှိနေအောင်မှဆိုတော့အော်ကို့နိုင်ငံစီးပွားရေးကြမကြဆိုတာသမင်းဆိုင်တို့ဘုံဆိုင်တို့ကြည့်ပြီးအကဲဖြတ်ရပါလားဘာစနစ်ဘာနီးနာဘာစီးပွားရေးပညာမှမလိုပါကလားလို့အတွေ့ရောက်ကုန်မှဖြင့်ဖျားဖျားတွေးတာမတွေးရဘူးနောက်ပြီးအဲ့လိုသာပြောကြည့်ဆိုရင်ဖြင့်ဒုတ်နိုင်ငံစီးပွားရေးကြီးကအာဏာရှင်များလက်ထက်ကလေးကထိတ်တန်းရောက်နေကြတာပါလားလို့လေတွေးစရာကြီးပေါ့အဲ့ဒီခေတ်ကလေးကသမင်းဆိုင်ဘုံဆိုင်လူတွေဖြိုင်ခဲ့တာကိုဂလိုနိုင်ငံရေးသမားကြီးတွေနဲ့ကြုံနေရတော့လမ်းစုံဖြင့်ငူရလူလူကြီးရလူလူကြီးဆန္ဒစည်းသူမှတ်သားဥရေးတာပြီးဒေါင်းငင်းရွှေဖတ်ကြားတင်ဆက်တဲ့လမ်းစုံကကျမ်းမုံအစီအစဉ်ကိုနားဆင်ကြကြရတာပါဒီစီစဉ်နဲ့ပဲဒီကနေ့ည RFA မြန်မာဘာသာထုတ်လွှင့်မှုကိုမိနစ်ပိုင်းအတွင်းမှာရနာပါတော့မယ်ရှင်ဟုတ်ကဲ့ပါဒီနေ့ညစီစဉ်ရဲ့တာဝန်ခံအဒီတာကဥချွတ်ကျော်အောင်ဖြစ်ပြီးတပ်ဖိုင်းအင်ဂျင်နီယာကတော့ Brian Bennett ဖြစ်ပါတယ်သတင်းတွေကိုတော့ဥချွတ်ကျော်အောင်နဲ့အတူမတင်းတီရီမခက်မာနဲ့ကျမခင်ခင်အီရိုကတာဝန်ယူတင်ဆက်ခဲ့ပါတယ်ရှင် RFA ကိုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်တောတာရှင်မြန်မာပြည်သူပြည်သားအလုံးရှင်လန်းချမ်းမြေကြပါစေလို့ RFA 101တို့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်နားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်တောတာရှင်မြန်မာပြည်သူပြည်သားအလုံးရှင်လန်းချမ်းမြေကြပါစေYou have been listening to Radio Free Asia.
This is Radio Free Asia.